လိန်လုံသားမျိုးသမီးတယောက်ရဲ့ဝန်ဆောင်မှုကိုမကျေနပ်လို့သူ့ကိုတိုက်ခိုက်ခဲ့တဲ့အသက်28နှစ်အရွယ်မျိုးသားတယောက်ကိုစင်ကာပူတရားရုံးကဩဂတ်လ22ရက်မှာသတင်း6ပတ်ထောင်ချခံရမယ်လို့အမိန့်ချမှတ်ခဲ့ပါတယ်။လိန်လုံသားမျိုးသမီးကိုထိခိုက်နာကျင်စေအောင်လှုပ်ဆောင်မှုဆွဲချက်တစ်ခုအတွက်အပြည့်ရှိကြောင်းဂိုချန်လျန်းကဝန်ခံခဲ့ပါတယ်။ဂိုဟာမလေးရှားနိုင်ငံသားဖြစ်ပြီးစေဝါကုမ္ပဏီတစ်ခုမှာပစ္စည်းထုတ်ပို့သူအဖြစ်အလုပ်လုပ်သူဖြစ်တယ်လို့တရားရုံးကကြားနာသိရှိခဲ့ပါတယ်။ဂိုတိုက်ခိုက်ခဲ့တဲ့လိန်လုံသားအမျိုးသမီးရဲ့အမည်ကိုမဖော်ပြဖို့တရားရုံးကညွှန်ကြားထားတာကြောင့်သူ့နာမည်ကိုတော့မသိရပါဘူး။အခုနှစ်ဧပြီလကဂိုဟာလိန်ဖြောပြေးဝန်ဆောင်မှုပေးတဲ့အွန်လိုင်းစာမျက်နှာတွေကိုလိုက်ရှာခဲ့ပြီးနောက်အဲ့ဒီအမျိုးသမီးကိုရှာတွေ့ခဲ့တာဖြစ်ပါတယ်။အဲ့ဒီအမျိုးသမီးကတကြိမ်လိန်ဖြောပြေးပေးမှုအတွက်စင်ကာပူဒေါ်လာ130ကျတင်တယ်လို့ပြောကြားခဲ့ပြီးနောက်ကိုကအဲ့ဒီနေ့ညမှာပဲအမျိုးသမီးရဲ့နေအိမ်ကိုသွားရောက်ခဲ့ပါတယ်။အမျိုးသမီးရဲ့နေအိမ်မှာည၈နာရီလောက်နှစ်ယောက်သားတွေ့ကြပြီးကိုကစင်ကာပူဒေါ်လာ130ပေးပြီးနောက်သူ့လိုချင်နေတဲ့ဝန်ဆောင်မှုကိုရရှိခဲ့ပါတယ်။အဲ့ဒီနောက်ဒုတိယအကြိမ်ပျော်ပါခြင်းနဲ့ကိုကနောက်ထပ်ဒေါ်လာ130ပေးပြီးထပ်မံပျော်ပါဖို့လှုပ်ချိန်မှာတော့အဆင်မပြေတော့တာဖြစ်ပါတယ်။ဒါပေမဲ့လည်းဒုတိယအကြိမ်အထမြောက်သွားပြီးနောက်ကိုကသူ့ပေးလိုက်ရတဲ့အကွေကမတန်ဘူးလို့ခံစားလာရတဲ့အတွက်ပေးထားတဲ့ပတ်စံတွေကိုအားသုံးပြီးပြန်ယူဖို့စ조사ခဲ့ပါတယ်။အဲ့ဒီမျိုးသမီးကိုကအနားမှာရှိနေတဲ့ဇပွဲပေါ်ကတတ်တူရီပလင်းနဲ့ရိုက်နှက်ခဲ့ပြီးအမျိုးသမီးကဒေါ်လာ260လုံးပြန်ပေးဖို့သဘောတူခဲ့ရပါတယ်။ပတ်စံတွေသူ့လက်ထဲမရောက်မချင်းကိုကဆက်လက်ရိုက်နှက်ခဲ့တယ်လို့အစိုးရရှင်တွေကပြောပါတယ်။ကိုဟာသူ့ရဲ့လုပ်ရဲ့အတွက်ထောင်သုံးနှစ်ဒါမှမဟုတ်ဒဏ်ငွေဖြစ်စေဒါမှမဟုတ်ပြစ်ဒဏ်2ရက်စလုံးကြာခံရနိုင်ပေမဲ့သတင်း6ပတ်ပဲထောင်ချမှတ်ခံခဲ့ရတာဖြစ်ပါတယ်။